startup beta ဆိုတာဘွဲရအတန်းပညာနဲ့မဆိုင်ဘူးလို့ပြောလိုက်တဲ့အားစာနေ celepop ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာအတန်းဘဝကောင်းကောင်းကိုပိုင်ဆိုင်ထားပြီးတော့ပရိသတ်တွေချစ်ခင်ရတယ်ဝိုင်းအဆိုတော်ကြီးအားစာနေကတော့ပုံမှန်ငါးငါးကာကြီးနဲ့တရားစွဲဆိုခံထားရတာကြောင့်မိသားစုနဲ့အတူတူဘေးကင်းအောင်တိန်းရှောင်နေရပါတယ်ဖပြီးတိန်းရှောင်နေရပေမဲ့ဒီမိုကရေစီအတွက်လှုပ်ရှားမှုတွေကိုတတ်နိုင်တဲ့ဘက်ကနေပြီးတော့တောင်းယူထမ်းဆောင်နေတာကိုလည်းတွေ့ရှိရပါတယ်အမတရားဘတ်တော်သားတူဖြစ်တဲ့အဆိုတော်အာဇာနီကခိုင်မာတဲ့စိတ်ဓာတ်နဲ့ပြည်သူတွေဘက်မှအမြဲရှိတာကြောင့်ပရိသတ်တွေပုံမှန်ချစ်ခင်အားပေးကြရပြန်ပါတယ်။အာဇာနီကစာတပ်ပေတတ်တွေဆိုတာအတန်းပညာနဲ့မဆိုင်ဘူးလို့ပရိသတ်တွေကိုရှင်းပြလိုက်ပါတယ်။အဆိုတော်အာဇာနီကဒီကနေ့မှာတော့အလိုက်ကန်းစုမတည့်ရဲ့လူတွေအကြောင်းကိုသူ့ရဲ့လူမှုကွန်ရက်ဆမ်မနာတက်ကနေပြီးတော့အခုလိုမျိုးပဲရေးသားလာခဲ့ပါတယ်။စာတပ်ပေတတ်ဆိုတာစောက်လိုက်ကန်းစုမတည့်ရနဲ့ကြတော့ဘယ်လိုပြောရမလဲ။ဘွေးရအတန်းပညာနဲ့တော့ဆိုင်မယ်မတင်ဘူးဆိုပြီးတော့ရေးသားထားပါတယ်။သူရဲ့ post အောက်မှာတော့အဆိုတော်အင်ချီကအတန်းပညာတက်တာနဲ့လူမှုပညာအသိပညာရှိတာနဲ့ကမတူပြန်ဘူးလို့ဝင်ရောက်ထောက်ခံရေးသားတာကိုတွေ့ရှိရပါတယ်။အဆိုတော်အာဇာနီရဲ့စာသားလေးတွေကိုပရိသတ်တွေကလည်းသဘောကျနေပြီးတော့ပြန်လည်မျှဝေတဲ့သူတွေလည်းများစွာရှိပါတယ်။ပရိသတ်ကြီးအဆိုတော်အာဇာနီရေးသားထားတဲ့စာသားလေးတွေနဲ့ပတ်သက်ပြီးတော့ပရိသတ်ကြီးရဲ့ထင်မြင် user ချက်လေးတွေကို comment တွေမှာရေးသားသွားခဲ့ပါအောင်ဗျာ။အဆုံးထိကြည့်ပေးကြတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်။အမှုပညာတက်တဲ့လေးတွေကို pop pop ပါပါလေးသိချင်ရင်တော့ celepop channel ကို subscribe လေးနှိပ်ခဲ့ဖို့မမေ့နဲ့နော်။